Okay, Siamma Kutene, Pisi Adwele, Yambuzonchi Neno. Nan Nan we te tanga Nama Nando Chaukuya. Hopi no? Eddie Dema Pimbida Pisi Dega, Nandra Pisi, the Manandra Pisi, Nati Pisi, Wigata Pisi. But Nan Pisi, then be Dabi Leshi, Lee Pisi, then be Dabi. ကပ္ပယဉ္ဇဏနဲ့ပစ္စည်းရဲ့နာမည်ကပါရီပါလေရှင်အာတိဝနပစ္စည်းနဲ့တံပိယုတ်တာပစ္စည်းဖြစ်ပါတယ်ဗမေစင်ညာအခုဆ्याမသည်နံငါးနေနံကိုပဲကျေးဇူးပြုတဲ့အာတိဝနပစ္စည်းကိုဆက်လက်ပို့ချပြီးတော့မှာဖြစ်ပါတယ်ဒါကြောင့်ဓမ္မမိတ်ဆွေတင်နာနာတင်နန်းသူညာဆ्याမတို့ပဋ္ဌာန်းမှတ်စုစာအုပ်ရဲ့အာတိဝနပစ္စည်းစာမျက်နှာ 81 အာတိဝနပစ္စည်းပထမဆုစာအုပ်ရဲ့81ဖြစ်ပါတယ်။ Alume Buzoja Vazoshi, Samyana Shisetti, Adewena Pisi, Adewena Echao, Pandalele Tongji, Lichin Jin, the Boki, Jesu Pudato, the Ya, Upema, Chantan de Uji, Upemea, Shishinai Pito, Kudo, Akudo, Kriya Sato, Nandeyamya. Okay, Mami Sinyashi, Adewana Pisiye, a day pegaro palace, oye, a pandalele tongje, leeching in the balkin, Jesu putado, de yare, taka taka tona, taka taka puta, taka taka puta, so leeching the lobono, tajamalo quiza, quimbicline, and leeching jin, oye tare, a pandalele tongje, a pandalele puje, a pandalele sangyache, a pandalele leeching jin, the balkin, Jesu putado, de yare. ထခထခပြုတ်လို့တဲ့အလေးအထတွေနဲ့ပတ်သက်ပြီးတော့သင်ပြီးတော့မှာပါ။โอเคကောင်းတဲ့အလုပ်တွေမှာလည်းထခထခလုပ်တာရှိတယ်မကောင်းတဲ့အလုပ်တွေမှာလည်းထခထခလုပ်တာရှိတယ်။အဲ့တော့ဘာပဲလုပ်လို့အဲ့ဒါဟာအတိဝနပစ္စည်းရတာကြီးပါပဲ။ဥပမာဘာပေးထားလဲရှင်။ကြံခံသင်ယူခြင်း။ဥပမေယဘာပေးထားလဲရှင်။ရှင်းရှင်းလိုက်ဖြစ်တော့ကုသိုလ်အကုသိုလ်ကရိယာစတော့နန္တရားများ။โอเค ตัวอุปมาก็တော့จังกันติอยู่ราวก็ไปทาပြီးတော့ဥပမေရလို့ခေါ်တဲ့ခိုင်းနှိုင်းပြတဲ့အရာကတော့ရှင်းရှင်းလိုက်ဖြစ်တော့ဟလာကုသိုလ်အကုသိုလ်ကရိယာစတော့နန္တရားများတဲ့အဲ့တော့ကုသိုလ်ကြောင့်နေပါမယ်အကုသိုလ်ကြောင့်နေပါမယ်ဘုရားယဟန္တာတွေမှာဖြစ်တဲ့ကရိယာကြောင့်လဲပါမယ်အဲ့ဒီနန္တရားတွေဟလာထက်ခါထက်ခါထုံတဲ့သဘောအလေးချင်းဖြစ်တဲ့သဘောကိုသင်ပြီးတော့မှာပဲဖြစ်ပါတယ်ရှင်ဂျေဇုပြု
Jankan, Sati Yumu, Aton the Ball, Legion the Ball, Ati Wena the Ball, Shay Yayan, Akao Yan, Jesu Beauty. Mammy said, Dinner not in Nanya. A cool Patamia did the narrow denango, Patama a jay, Tatesu Vazo. Patama a jay, Tatesu, Kuma Sate, Kuma Satin, Kuma Sali Lari, Soro, Line Nine Nay, Pine, Malay Nine Nay, Pine. The cardian the ball about that, the cardian the beat of the bomb about that, and no lady she named my ball. Mammy said, Dinner nothing and the Miaga, Dudia, a chain that like be there so yo, but Tama a chain at a booming bombo beetle, Nali the ball about that we shit. Now Tamia, a quaint thing, Losiamaru net dinama, Taman song to beetle, Tatia, a chain, a sashi dipian, Taman meet a gee there, lay lade. Now you think Jarre so in a popo popo beetle, the ball about that we, Nali Dabi, Shinlin Dabi. Now, car, a little mule, taka taka, leechy, and tongue in neve. Now, bandage out, do yahoo, pian lebi or nale out. Think jabo chap in, I need time muti, chitwaro me. Eta balu lesura, but tama thing you tara, the dutia thing you mugo, pomo nale the bob of aga out, Jesu pew light up to below. Now, the car tabby lila like de cajaro, she got thin tare, a chain ye dreaded the now not thin tara de go pomo nale out the bob of shinly out, Dugani piroma, Jesu pew be like look your party. Hello, taka taka, tona lechinago, palu colle so ye, ate, when now look paterno poyavare she. Okay, now tamiana, Samiana she sent me to party, Chijabazo now.
ဆမ်မြနာရှစ်စင်းနှင့်ပူဇော်ပါရှင်ထိုအတူရှင်းရှင်းဖြစ်သောကုသိုလ်အကုသိုလ်ကရိယာဟုသောဇောနန္တရားတို့သည်နောင်နောက်ဖြစ်သောကုသိုလ်အကုသိုလ်ကရိယာဟုသောဇောနန္တရားတို့အားအထုံရစေခြင်းအလေးချင်းရစေခြင်းအသေးဝနာဖြစ်စီဖြင့်ဖြစ်ပေါ်ကျေးဇူးပြုကြသည်အဲ့လိုပါပဲတဲ့ ဆရာမတို့ဓမ္မမိတ်ဆွေတို့ဒီကိုမရှိတဲ့ဓာရနဲ့ကိုပောင်ဝင်းချင်မှရှိတဲ့အာယုန်နေနဲ့တိုက်ဆိုင်ပြီလေတိုက်ဆိုင်ပြီဆိုတာနဲ့စိတ်အစဉ်တန်းနေဖြစ်သွားတဲ့အခါမှာဇောဇောလာမဇောဘူးလားရှင်ဇောတယ်လေဆရာမပင်ပေးဘူးတယ်နော်ဓမ္မမိတ်ဆွေများအခုသင်တိုင်းလေးပါနေတာပါပဲဓမ္မမိတ်ဆွေများရဲ့အခုဆိုရင်ဆရာမတို့ဒီဘယ်လိုစိတ်အစဉ်တန်းနေဖြစ်နေလဲဆိုရင်ဆရာမကပို့ချတင် जा ပေ
ဒါဆိုရင်ဒီအခါမှာကြားပြီးတဲ့စိတ်စဉ်တန်းနေဖြစ်တယ်အဲ့လိုဖြစ်တဲ့အခါမှာဓမ္မမိတ်ဆွေတို့ဒီမှာစောစောလားမစောဘူးလားရှင်စောတယ်လေဟုတ်တယ်နော်စောစောရင်ဘယ်နဲ့ကြိမ်အောင်စောတာလဲခုနှစ်ကြိမ်အောင်စောတာဟုတ်ကဲ့ပါဓမ္မမိတ်ဆွေများရှင်အဲ့ဒီလိုမျိုးတွေစောစောတယ်ဟောကြားပြီးစိတ်စဉ်တန်းမှလဲစောတယ်ဆိုတော့အတူဓမ္မမိတ်ဆွေတို့မှာရှိတဲ့ဓွာရချောက်ပါးတွေကအခုဆီယမ်မော
အဲ့အတွင်းတရံယုတ်ပုံဒီယူပါယုံမဲဖြစ်ပါတယ်အဲ့ဒီစကုထွားတာနဲ့ယူပါယုံနဲ့နှစ်ခုတိုက်ဆိုင်တဲ့အခါမှာမြင်သိစိတ်စင်တန်းနေဖြစ်သွားပါတယ်အဲ့လိုဖြစ်သွားတဲ့အခါမှာလဲစောရဲစောရဲမဟုတ်ဘူးလားရှင်စောရဲနော်ဒီမှာမိစေမြားအဲ့ဒီစောရဲစောရဲအကြောင်းကိုတင်ပါကိုပါလို့ခေါ်လဲဆိုရင်အာတေဝနာပစ္စည်းလို့ခေါ်တယ်ရှင် ဗမေစင်များဇောစောတဲ့အခါမှာဇောဟာတလုံးနဲ့စောတာမဟုတ်ဘဲနဲ့ခုနှစ်ချိန်ခုနှစ်ခါစောတယ်လေအဲ့ဒီခုနှစ်ချိန်ခုနှစ်ခါစောတဲ့ဇောဒီဟာတယောက်နဲ့တယောက်စောပုံချင်းမတူကြပါဘူးနှလုံးသွင်းကောင်းရင်ကုသိုလ်ဇောတွေစောသွားပြီးတော့နှလုံးသွင်းမကောင်းရင်အကုသိုလ်ဇောတွေစောသွားကြပါတယ်အဲ့ဒါလိုစောသွားတဲ့အကုသိုလ်ဇောတွေကုသိုလ်ဇောတွေအရာရဟန္တာဖြစ်ခဲ့မယ်ဆိုရင်တော့အမြဲတမ်းကရိယာဇောတွ
တောင်းကိုတင်မာကိုပါပစ္စည်းပါလေရှင်အာတေဝနာပစ္စည်းမှန်ပါတယ်ဓမ္မမိတ်ဆွေများဒီထိနားလည်သွားပြီဆိုရင်ဆရာမတို့ဆက်လက်ပြီးတော့1 2 3ပူဇော်ကြည့်ကြပါစို့တင်ရှိရှိဖြစ်သောဇောနန္တရားတို့သည်အာတေဝနာဖြစ်စီအာတေဝနာအကြောင်းနေနောင်နောက်ဖြစ်သောဇောနန္တရားတို့သည်အာတေဝနာပစ္စယုတ်ပံအာတေဝနာအကျိုးသုံးရှိရှိဇောနန္တရားတို့သည်အထုံးအလေးအကျင့်ဖြစ်စေသောစွမ်းရည်သည်အာတေဝနာပစ္စယတ္တိအာတေဝနာအကြောင်းဤစွမ်းရည်ကိုယ်ကြောင့်အကြောင်းနဲ့အကျိုးနဲ့မမစ်စင်များရှင်ဇောဆိုတဲ့စိတ်ကလေးတွေဟာအကုသိုလ်စိတ်ကုသိုလ်စိတ်ကရိယာစိတ်တွေဆိုတော့စိတ်တွေပဲဆိုတော့နံတရားပေါ့ရှင်အဲ့တော့တလုံးချုပ်တလုံးပေါ့နောက်ပြီးတော့ပုံမအောင်ကောင်းအောင်လုပ်ပေးရင်းနဲ့ချုပ်ချုပ်ပြောက်သွားတာမဟုတ်လို့အဲ့ဒါတွေဒီအကြောင်းတရားကလည်းနဲ့အကျိုးတရားကလည်းနဲ့နံကနေနံကိုကျေးဇူးပြုတယ်အာတိဝနာပစ္စည်းပဲဖြစ်ပါတယ်โอเคถ้าဆိုရင်ဒီနားလေးဒီခဏထားမယ်เนาะခဏထားပြီးတော့ဆ iam တင်ကျင်တာကတော့တင်ထောက်ကူမှတ်စုလေးနဲ့တင်မှာဖြစ်ပါတယ်ဒီချက်ဖြူရင်တင်ထောက်ကူမှတ်စုရဲ့အစာမျက်နှာဆ iam မျက်နှာ28ကိုပြပေးပါเนาะဆ iam မျက်နှာ28ပါကျေးရေးဆောင်မြေတော့26ဒီပဲပါတယ်ဆောင်မြေတော့28ပါနော်ဟော28ခဏလေးခဏအော်ဟုတ်ပြီဟုတ်တယ်ဟုတ်တယ် sorry ပါရပါပြီရောက်ပါပြီ okay ဓမ္မမိတ်ဆင်များကြည့်လို့ရပါပြီရှင်တင်ထောက်ကိုမှတ်စုလေးကိုအားလုံးကြည့်မယ်ဖတ်မယ်နော်အာတိဝနာပစ္စည်းအာတိဝနာအကြောင်းအဖန်တလဲလဲထုံခြင်းလေးကျင့်ခြင်းသဘောဖြင့်ယေရှုပြုတတ်သောတေရဥပမာကျမ်းဂန်တည်ယူခြင်းဥပမေယရှင်းရှင်း၌ဖြစ်သောကုသိုလ်အကုသိုလ်နံတရားများဟောအဲ့ဒါလေးကိုသင်ဖို့အတွက်ဆ iam အခုပြထားပြီဓမ္မမိတ်ဆွေတို့မျက်လုံးလေးကိုပါလို့ခေါ်လဲဆက်ဖူဒွာရ
ตัวเนี่ยได้ใส่ในอายุงบาลูขอเลยยูปายูตัวนั้นเนี่ยกูได้ใส่เนี่ยคำมาพิจารณาวิธีหัวบาลูขอบาลเลยเซคูดวาราวิธีโอเคเออสักคู่ดวาราโซรามีสิ่งที่กล่าวบอกกูเยอะละยูปายูโซราเซมยูมิวกูเยอะละตัวนั้นเนี่ยกูได้ใส่เนี่ยคำมาเซอิเซนเดนลีพิจารณาโซรามีนตีเซอิเซนเดน Okay, Amma Yitavare Pajime, Pinsa Dwara Wizen, Seku Wenye, Tambade Sai, Tanti Renna, Mano Dwara Wizen, Sofa Neje, Tatayo Neje. Adinomio Kitare, Se Isin Dama, Mami Sunyashi, Siamaruri, Mano Dwara Wizen Ligo, Wangyatari. Mano Dwara Wizen Sureni Alima, Nalombe Makau Yen Bazo Somale, Akudozo Paneje. Okay, Manodwara Wisan Sore Niali Man, Nalong Duin Kao Yin Bazo So Male, Kudo Zo Kone Che. Okay, Diloka Ma Piyah Yehana Sore Pokuri Shibi, Eri Pokuri Aro Mye, Nalong Duin Kao Kao Thana Ni Bazo So Male, Kriya Zo Kone Che. Eri Akudori Kudori Kriya Di, So Lo Kore Apandalele Thongwa Phyatware Chango De Ma Bapya Siwa Le, Ate Wana Phyasi. Okay, Mami Sunya, Siamarule, Nalong Duin Makamu, Nalong Duin Kao Nghe, Lu Yi Thara Ye Shima. Bepo Kori Le So Ye, Puchu Zen, Tota Ban, Dagara Gan, Anna Gan, Lu Yi Thara, Dui Ba Le No? Ok, Mami Simya, Puchu Zen, So Le Po Kori Aro, Akuto Se Go Lo Wa Mape Nai De Rap Che Pa Re. Tachamo Lo Turo Ma, Akuto Re Le Mya Ji Shi De Lo. Se Kao Nalong Kao Ni Wine Kama Le Kuto Re Go, Ju Lo Cha Ba Re. Aro, Tota Bandagraga Naga Niyale Akudorigo Pere Niyama Apailai Apailai Be Pe Naindide Akonglo Nyipya Ma Pe Naindide Apchitetre Eri Pokori Male Akudori Atayliao Le Shini Dide Kamu Kudori Le Piyuta Dari De Shide Kajamu Lo Kutu Sen Tota Bandagraga Naga Sure Pokori Di Nalong Duin Makao Ye Akudo Zo Kone Che Nalong Duin Kao Ye No Akudo Zo Kone Che Diloka ma piya yehana sore pokuri garo, mieren nalong duin kong kong thana niro ma, piya yehana ri sore zo uro palu kho vale, kriya zo kone che. Ok ba, etalo sore sore ne patte biro, popo titi ma aumi vane, eri so laide sore di, siamaru dumami suiru ye bhova ma. Bhova tan diya te shau lai ba bi, acho pe bongo, Samyana Nasa Go Ma De Ma Phe Paare, Piche Thu Samyana Nasa Go Wo Pya Bhi Ba No. Ok, Apoli Nene Te Bhi Ba. Oh, Mya Ba Vi Ya Ba Vi Diche Thu, Apoli Ba Vi Ma Ve. Oh, Ba Vi Ya Ba Vi. Aso Ye, Dwa Me Sero Ali Ma Chi Me She. Siamaru Dwa Me Sero Di Ma Phe Te So Kone Che Bhi, Bawa Bawa Di Ma Lai Ba Bhi Ro. Acho bira ne patte bira jime no. So kone che go siyama apain tong main pain tha baare. O patama uzong kite zo di patama zo te che. Nao da ka chaye le ma kite nga long di le zo nga che. Nao song kite ta long di patama zo te che. So ka susu paong kone che. Kone che go tong yu kwe lai baare. Patama zo ka te che. Le zo ka nga che. Now song tatamazoga te che tatamazo po no tatamazoa te che so bi lo tong myo khwe lai de siamma ye zo ko ne che ko ba lo a lo myo ri khwe le lo me me so yin dama mi swin mya shin a ti zo ko ne che ye a cho pe bon ne ya bwa bwa ri ma dilo myo ri pe de so da ti pu ya bae phit par de a ri ma chi me no patamazo te che di be do a cho pe le so yin Yaku bawa mawe ajo bere. Opi no, mami sunya, nao dhaka cha lo shi yin, le zo nga, o nao song so oji me. Tatama zo te cha ka ro be bawa ma ajo bere so yin, dhutiya bawa ma ajo bere. Dhutiya bawa so ra di lo ba shi, siyamaro di bawa nga ni suti se cha bi, nao ke yao la me bawa po no, di bawa ne ke yao la me bawa go, ba bawa lo ko le so yin, dhutiya bawa. Le shi yao ni de bawa o ba bawa lo ko le, patama bawa. Di bawa ga ni te song mi nao te yao la me ke ye bawa go ba bawa le dhutiya bawa. Ok, ero tatama zo ga dhutiya bawa ajo bere. Nao da ka siyama do re le zo nga che go ji me. Le zo nga che go phachi lai me ba ba re le shi. Dhutiya bawa ma yehana bawa dai ao ajo bere. Di
ဒီလိုပါဓမ္မမင်းဆွေများရေဆီယမရိုတွေဒုတိယဘဝကသိပြီးသွားရင်နောက်ထပ်ဘဝတစ်ခုကိုရောက်မယ်ဆိုရင်အဲ့ဒီဘဝဘာဘဝလို့ခေါ်လဲတတိယဘဝအဲ့ဒီဘဝကနေပြီးတော့ဆီယမရိုတွေယဟန္တာဖြစ်တဲ့ဒီဘဝတွေဘလောက်ကြီးချက်ပြီးဖြစ်နေအောင်မှာလဲဘလောက်ကြီးကြနေအောင်မှာလဲအဲ့ဒီတတိယဘဝကနေယဟန္တာဖြစ်တဲ့ဘဝတိုင်အောင် ဆီယမရိုတွေပြုတ်ထားတဲ့ဒီဇောတွေကနေပြီးတော့အလဲဇောငါးချက်တွေကလိုက်ပါပြီးတော့အကျိုးပေးမှာဖြစ်ပါတယ်เนาะโอเคဒါကြောင့်မို့လို့ဇောခုနှစ်ချက်ကိုတုံမျိုးတုံးစားခွဲလိုက်ပါတယ်ဆီယမပြန်ပြောမယ်တုံမျိုးတုံးစားခွဲပြပါဘယ်လိုမျိုးလဲပထမဇောတချက်တတမဇောတချက်အလဲဇောငါးချက်ပထမဇောတည်ပဲတော့အကျိုးပေးမှာလဲယခုဘဝ ဆီယမရိုစောလိုက်တဲ့ဇောတွေမှန်သမျှရဲ့ပထမဇောတွေယခုဘဝမှာပဲအကျိုးပေးမယ်ရှင်နောက်တစ်ခါဆီယမရိုတွေတတမဇောတစ်ချက်ဒီပဲတော့အကျိုးပေးမှာလေဒီဘဝကနေသေဆုံးပြီးကဲ့ရဲ့ဒုတိယဘဝမှာပဲအကျိုးပေးမှာဖြစ်ပါတယ်အလဲဇောငါးချက်ကတော့ဘယ်တော့အကျိုးပေးမှာလဲတတိယဘဝကနေယဟန္တာဖြစ်တဲ့ဘဝတိုင်အောင်လိုက်ပါပြီးတော့အကျိုးပေးမှာဖြစ်ပါတယ်ဘဝတွေဘယ်လောက်ကြာမှာလဲရာထောင်သိန်းခန့်
ဒီနေ့ဒီမှာလိုက်ပြီးအကျိုးပေးမှာတော့အနည်းဆုံးငါးချက်အကျိုးမပေးတဲ့ကံဒီလည်းရှိသေးတယ်เนาะအဲ့ဒါဒီတော့ဘာကံလို့ခေါ်လဲဆိုရင်အဟောတိကံ Okay, Mami Sumia, Sema Piami Chimeno, Semarure Kudo Akudori Pietaizo, Benecheso Male, Conneche, Patamezoga Bero, Jubi Male, Yakubawa, Patamezoga Bero, Jubi Male, Dudia Boa, Alezonga Jaka Bero, Jubi Male, Tadia Boama, Yehana Piete Boa Dangao, Jubi Meno, Diti Yavina, Yavino. Yabi solution ye, Mammy say Rogo, Siamma Mimino. Siamaro di Boadima. Ala, Gangjo Magangjori, Yanida, Shilam Shula, Shideno. The Kati and Jalushi, Titi Tata, Titi Shasha, Chichi Mama, Gangjo Magangjori, Yanida, Shidi. Eladia Bedonga Zori, a Jubilee Lutimale. Oh, Lungere Boadiga, Badile, Alezo, Maje ye. ဒီကဲတဲ့ကဲ့ရဲ့ဘဝကပါလေတတ္တမဇောတစ်ချက်ရဲ့အဲ့ဒါတွေကဘာလို့ပြီးနေရလဲအကျိုးပြီးနေတာเนาะဓမ္မမေဆွေများဓမ္မမေဆွေများရှင်ဇောခုနှစ်ချက်ဇောလိုက်တဲ့တဲမှာလေပထမဇောကအာမကောင်းပါဘူးဘာဖြစ်လို့လဲဆိုတော့ပထမဦးဆုံးဖြေရတာလေအခုဓမ္မမေဆွေတို့ဘာနဲ့လားတဏ္ဍူလဲဆိုရင်ပထန်းကိုပထမဦးဆုံးသင်နေတာနေအလားတဏ္ဍူတာပေါ့ဆီယမ်မဆောဆောကပြောသလိုလိုက်နိုင်တာမလိုက်နိုင်တာ နောက်ပြီးတော့နားလေတာနားမလေတာအဲ့လိုမျိုးလေးတွေရှင်းတာမရှင်းတာအဲ့လိုမျိုးလေးတွေရှိချင်ရှိနိုင်သေးတယ်ပထမဦးဆုံးသင်ရတာဆိုတော့တိတ်ပြီးတော့မှဟဲ့လားနားမလည်နိုင်သေးဘူးသဘောမပေါက်နိုင်သေးဘူးဆိုလို့ရှိရင်ဘာနဲ့လားတဏ္ဍူလဲဆိုရင်ပထမဇောနဲ့အလားတဏ္ဍူတွေနောက်နောက်ဇောတွေဒီဟောထပ်ခါထပ်ခါပထန်းကိုသင်တာနဲ့အလားတဏ္ဍူတွေနောက်ထပ်သင်လေးပုံနာလေလေးနောက်ထပ်သင်လေးပုံနာလေလေး ပါလို့လဲဆိုရှေ့ရတင်ထားတာတွေကထောက်ပံ့ပေးလိုက်လို့လေအဲ့လိုပါပဲဇောခုနှစ်ချက်ထဲမှာလေပထမဇောဒီအာမကောင်းပေမယ့်နောက်နောက်ဇောတွေဒီပို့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 ပြီးအာကောင်းသွားလိုက်တာအဲ့ဒီထဲမှာဘယ်ဇောအာကောင်းဆုံးလဲဆိုရင်တတ္တမဇောပေါ့နော်အဲ့လိုမျိုးလေးဘာလို့လဲဆိုရှေ့ရှေ့ဇောတွေကထောက်ပံ့ပေးလို့ဖြစ်ပါတယ်အဲ့လိုဇောတွေခုနှစ်ချက်ဇောသွားတိုင်းဇောသွားတိုင်းမှာပထမဇောဒ
ောင်းလဲဆိုတော့အမကောင်းလို့ဖြစ်ပါတယ်။ဆရာမတို့လက်ရှိဘဝမှာအချိုးကြီးကြီးမားမားပေးနေတဲ့ကောင်းကျိုးမကောင်းကျိုးတွေဟာဒီဘဝမှာစောထားတဲ့ပထမဇောကပေးတာမဟုတ်ဘူးရှင်။အိုးတိတ်ဘဝကလုတ်ခဲ့တယ်။ဒါတွေလည်းဟဲ့လားအလဲဇော၅ချက်နဲ့အတ္တမဇောတွေကအကျိုးပေးနေတာပဲဖြစ်ပါတယ်။ဒါကြောင့်ကောင်းကျိုးမကောင်းကျိုးကြီးကြီးမားမားတွေဒီပြီးခဲ့တဲ့အတိတ်ဘဝနဲ့ဆိုင်နေဒါလေးတွေကိုသိထားပေးဖို့ဖြစ်ပါတယ်။တစ်ခါပြန်ကြားလို့ရှိရင်ဆရာမတို့တွေကဘယ်လိုထင်တာလဲဆိုလို့ရှိရင်ငါတို့တွေကယရနာ၃ပါးကိုလည်းစီးကပ်တယ်။ဒီဘဆရာသမားတွေရဲ့စုဆုံးမစကားကိုလည်းနားထောင်တယ်။ကောင်းတဲ့အလုပ်တွေကိုလည်းလုပ်တယ်။ဒါပေမဲ့ငါတို့ကြတော့ကောင်းတာတွေမဖြစ်ပါလား။ငါတို့ဒီမှာကောင်းတဲ့အကျိုးတွေမပေးပါလားဆိုတော့ဓမ္မမိတ်ဆွေများရေအဲ့ဒါဘာလဲဆိုတော့ဓမ္မမိတ်ဆွေတို့ဒီဘဝမှာလုပ်နေတဲ့ဟဲ့လားကုသိုလ်ဇောတွေတဲကပထမဇောကပဲအကျိုးပေးတာဆိုတော့တိတာထင်ရှားခြင်းမရှိဘူးပေါ့ပထမဇောကအာမမကောင်းတာ哦
Mami say Roma, Macaunari, say Sinyas Yari, Sinyas Yari, Jonya Dria Piari, Suraga, Eraga, O Tempuaga, Locate Macaune Akudo, Lezo Machetine, O Pigere Cayabuaga, Locate Macaune Akudo, Tatamezo, the Checa, a Jupini Roba, Tatamulu, Leshigua Macaunari, Ella Pimlo, Joso, Need Time Be Mele, Macaunari, Jongarati. ပြီးခဲ့တဲ့အသိပွားတွေနဲ့ဆိုင်ပါတယ်ရှင့်တစ်ခါတည်းရန်ကြလို့ရှိရင်ဆရာမတို့ရဲ့ပတ်ဝန်းကျင်မှာကြီးလာရင်ကြည်ပါဦးဒီလူဟာဒုစရိုက်တွေမကောင်းတာတွေကြီးပဲလုပ်နေတယ်ဒါပေမဲ့ကြီးပွားလာတဲ့ချမ်းသာလာတဲ့အစဉ်ပြေလာတဲ့ဟောတစ်ခါတည်းရန်ကြလို့ရှိရင်လည်းထီတွေပေါက်တယ်ဒါတွေကိုမြင်တွေ့ပြီးတော့မှသူတို့ကြတော့လေမကောင်းတာတွေလုပ်နေပြီးတော့ကောင်းကျိုးတွေပေးနေပါလားလို့ချင်းစ
ပါအားနေတဲ့ပထမဇောကသူ့ကိုတိတိတာတာအကျိုးပေးခြင်းမရှိဘူးလေဒါဖြစ်ရင်သူ့ကိုကောင်းတဲ့အကျိုးတွေပေးနေတယ်ဆိုတာကသူ့ဟိုတိတ်ဘဝကလုပ်ခဲ့တဲ့ကုသိုလ်အလဲဇောငါးချက်တည်းနဲ့ဟိုပြီးခဲ့တဲ့ကဲ့ရဲ့ဘဝကလုပ်ခဲ့တဲ့ကုသိုလ်တတမဇောတစ်ချက်ကနေ သူ့ကိုအကျိုးပေးနေလို့ဖြစ်ပါတယ်เนาะဒါကြောင့်မို့လို့သူဒီအလားလက်ရှိဘဝအနေနဲ့ကြည့်ရင်တော့မကောင်းဘူးဒါပေမဲ့ကောင်းတဲ့အကျိုးတွေကိုပဲခံစားနေရတယ်စံစားနေရတယ်ဆိုတာအတိတ်ဘဝနဲ့လည်းများကြီးသက်ဆိုင်နေဆိုတာမှတ်ထားပြီးဖို့ဖြစ်ပါတယ်ကံနဲ့ပတ်သက်ပြီးတော့ယုံမှန်တန်တရားမဖြစ်ပါနဲ့ရှင်ဒါမှမဟုတ်ဆွေများရှင်ကံဆိုတာနှမျိုးရှိတဲ့အတိတ်ကံနဲ့ပစ္စုပန်ကံ ပစ္စုပန်ကံကထင်ထင်ရှားရှားအကျိုးပေးခြင်းမရှိဘူးအတိတ်ကံတွေကပဲကောင်းကျိုးဆိုးကျိုးတွေကိုကြီးကြီးမားမားထင်ထင်ရှားရှားပေးနေတာဒီအခုဆ iamma တင်နေပြီးခဲ့တဲ့ဘဝတွေကအလေဆုံးငါးချက်နဲ့ပြီးခဲ့တဲ့ကဲ့ရဲ့ဘဝကလုပ်ခဲ့တဲ့တတမဇောတစ်ချက်ကနေပြီးတော့မှပေးနေခြင်းဖြစ်ပါတယ်ဒါကြောင့်မလို့လက်ရှိလုပ်နေတဲ့အလုပ်တွေနဲ့အကျိုးပေးတာနေနဲ့တစ်ထပ်အထက်မတူတဲ့အပေါ်မှာယုံမှား
ตบอปองสีโกเดเสียมากะธรรมปราวัตถุลีตะคูเปาะปะรอเมเนาะธรรมมิสวยญาณาถองมาปิโลชินเยเสียมามีราโกเลตะยุกเพจิบาสิดีโลบาบรมเมสวรพะยาศิมะป่วนเกกัตตปะพะยาศิเล่แท่ดอรงงาผิดปาเรกัตตปะพะยาศิเยเล่แท่มาธรรมมิสวยญาณลูเรยะตะตังงาอะเนตะตองหนองมาตะตั้นชีบาเลศิโอเคเอดีโล တတန်းကာလအနှစ်နှစ်တောင်းရှိတဲ့နေရာမှာစပူကားဆိုတဲ့ယဟန်တော်တပါးကယဟန်တရားတွေအထုတ်လာတာလေအနှစ်နှစ်တောင်းတောင်မှာကြာသွားပါပြီတဲ့။အနေကြတော့အဲ့ဒီယဟန်တော်ရဲ့ကျောင်းတော်ကိုအာကာနုကိုတော်တပါးအသိရောက်လာပါတယ်။ရောက်လာပြီးတော့မှဒီကျောင်းမှာနေထိုင်ခိတ္တခဏတဲကိုနေထိုင်ဖို့ရန်ခွင့်တောင်းပြီးတော့မှနေထိုင်တော်ပါတယ်။မကြပါဘူးရှင်ဒီကျောင်းကိုလှူထားတဲ့တထေးကရောက်ရှိလာပြီးတော့မှ စောစောကရောက်နေနေတဲ့အာဂါနုကိုယ်တော်ကိုတေတေချာချာရိုးရိုးတေတေရှခူးကတော့ဤလေပြီးတော့တထင်းတဲ့အတူပါလာတဲ့ခေါင်းရိပ်တဲ့သူကိုအဲ့ဒီအာဂါနုကိုယ်တော်ရဲ့ခေါင်းမှာပေါက်နေတဲ့သဘင်အစ်စ်တွေပေါ့နော်အဲ့ဒါဒီသဘင်အစ်စ်ဆိုလို့အရှိန်မဟုတ်ပါဘူးသဘင်တူတူလေးတွေအစ်စ်ကလေးတွေထွက်နေတာတွေကိုရိတ်စေပါတယ်ပြီးတော့အရှင်ဘုရားရဲ့သင်္ကန်းတွေဟောင်းလွှမ်းလွှမ်းလာတယ် ဒါကြောင့်မလို့ဒီသင်္ကန်းလျာအကောင်းအသိကိုလဲလှယ်တော်မူပါဆိုပြီးတော့သင်္ကန်းအသိကိုလည်းရိုးရိုးသေးသေးဆက်ကပ်ပါလေရှင်။ဘနက်ဖန်ကြလို့ရှိရင်တပည့်တော်တို့ရဲ့အိမ်ကိုကျောင်းနေကိုတော်နဲ့အတူကြွလာပြီးတော့မှဆုံးခဲွက်ဘောဇင်တွေကိုတုံးဆောင်ပါဆိုပြီးတော့လဲရိုးရိုးသေးသေးပင့်ဖိတ်တယ်။အရှင်ဘုရားတရင်သုံးနေထိုင်မှုဒီကျောင်းမှာနေထိုင်တဲ့အတော်အတွင်းမှာချမ်းချမ်းသာသာနေထိုင်မှုဆိုပြီ
ပြုလုပ်ဆောင်ရွက်နေတာကိုကြောင်းနေရဟန်းစောစောကဆရာမပြောတဲ့အနှစ်နှစ်တောင်ယဟန်တရားတွေကိုအားထုတ်ပြီးသားဖြစ်တဲ့စပုကယဟန်တော်ကအကုန်လုံးမြင်နေတွေ့နေကြားနေပါတော့တယ်တတိယရှိမှာတော့ဘာမှမပြောပါဘူးရှင်တတိယကိစ္စပြီးသွားလို့သူ့ရဲ့အိမ်ကိုပြန်သွားတဲ့အချိန်လေးကြာရောစောစောကကြောင်းနေယဟန်ဒီအာဂနုကိုတော့ကြားလောက်တဲ့နေရာကနေထိုင်ပြီးတော့အာဂနုကိုတော့ကို ဆဲဆိုချိန်မှပြောဆိုနေပါတော့လေတဲ့အဲ့ဒါဘာစိတ်ပါလဲရှင်ဒေါသစိတ်ပေါ့မမေဆွေများရှင်ဒေါသတွေဖြစ်လာပြီးတဲ့နောက်ပိုင်းမှာအဲ့ဒီဒေါသနဲ့အတူအဲ့ဒီဘာစိတ်တွေထပ်ပြီးဝင်လာတာလဲဆိုတော့အိတ်တာတွေမစ္စရိယတွေဆက်လက်ပြီးတော့ဝင်လာတာပါ
မချင်မနဲ့မချင်မလင်းနဲ့ဒေါသစိတ်နဲ့အတူနောက်ထပ်မိမိထက်တန်လွန်ရမလားဆိုပြီးတော့မနာလိုတာကိုပါစိတ်လို့ခေါ်လဲဆိုရင်အိတ်တာစိတ်နောက်တစ်ခါကြားလို့ရှိရင်မိမိရတယ်လို့မျိုးမိမိနေတယ်လို့မျိုးမိမိမှာအကျိုးခံစားရတယ်လို့မျိုးသူတပါးကိုမရစေခြင်းမှုမနေစေခြင်းမှုအကျိုးမခံစားခြင်းမှုဆိုတာကတော့မစ္စရိယာစိတ်ဝင်တိုးတဲ့စိတ်ပဲဖြစ်ပါတယ်ဒေါသစိတ်နဲ့အတူ ဧတာစိတ်တေမစ္စရိယစိတ်တေဝင်လာတဲ့အလျောက်ကြောင်းနေယဟန်ဒီအာကနုကိုတော့ဆဆောကဧည့်သည်ယဟန်ကိုဆဲဆုံနေခြင်းပဲဖြစ်ပါတယ်အလိုဆဲဆုံလဲဆိုတော့တထေးကများသူ့ကိုကြည်ညိုကိုးကွယ်နေလိုက်တာသူ့ခေါင်းမှာအသစ်ထွက်လာတဲ့စပင်းတွေကိုတောင်မှခေါင်းရိုက်တဲ့သူကိုခေါ်လာပြီးတော့ရိုက်ပေးနေသေးတယ်သူ့ကိုတလောက်အရေးတယူလုပ်ပေးစရာလိုလို့လားတကယ်တမ်းကျတော့သင်ဟာသင့်ခေါင်းမှာရှိတဲ့စပင်းတွ
ပြောပါတယ်အထင်းကအစ်အလျာအကောင်းအမုံကိုကတ်လှူနေသေးတယ်တင်းနဲ့အဲ့ဒါလိုတင်ကန်းနဲ့တင့်တော်လို့လားတကယ်တမ်းဆိုလို့ရှိရင်တင်ဟာဘာမှမဝတ်ပဲကိုလုံးကြီးပဲနေရမှာမဟုတ်ဘူးလားအဲ့လိုပဲနေထိုက်တာမဟုတ်ဘူးလားလို့ပြောပါတယ်အထင်းကများတင့်ကိုဆုံးခဲဝယ်ဖို့စဉ်အကောင်းနေဖုံးပေးဖို့ပြင်ပါသေးတယ် တင်တာမျိုးတွေစားမနေပါနဲ့တင်စားရမှာမစင်ပင်ပုတ်တည်ပဲမတန့်တဲ့ဥစ္စာတွေပဲတင်စားပါဒါနဲ့ပဲတင်နေပဲတန်ပါတယ်လို့ပြောပါတယ်နောက်တစ်ခါကျရင်တထင်းကများတင့်ကိုဂရင်းညောင်းဆောင်ကောင်းကောင်းနဲ့ကျင်းပုံများပေးသွားသေးတယ်အဲ့ဒီပုံမှာကျင်းမနေနဲ့တင်နေရမှာမြေကြီးပုံမှာပဲတမန်တလင်းပုံမှာပဲအဲ့ဒီမှာပဲနေတင်တဲ့တန်တာအဲ့ဒီနေရာပဲဆိုပြီးတော့အဲ့ဒီလိုမျိုးတွေကိုမယံမနာတလက်ဆက်တစ
ကျောင်းကနေတချာနေရာကိုကြွားတော့မယ်ဆိုပြီးတော့ပဲ စိတ်ကူးထားပါတယ်ရှင်အဲ့ဒါလိုနဲ့ပဲတညတာကျင်းဆက်နေတဲ့အာကာနုကိုတော့ကိုကျောင်းနေကိုတော့ကနေပြီးတော့ပြောချင်တိုင်းပြောဆိုချင်တိုင်းဆိုပြီးတော့မနေ့မိုးတောင်အရင်ရောက်တဲ့အချိန်လေးကြရောမခေါ်သွားချင်တာဖြစ်တဲ့အတွက်ကြောင့်တိတ်တိတ်ကလေးထတိတ်တိတ်ကလေးလှုပ်ရှားရှိတာလို့ကျောင်းမှာရှိတဲ့ကျောင်းစီကိုထုတာတော့မှာနိုးသွားမှာဆိုတဲ့အတွက်လက်သေးကုန်လေးနဲ့တစ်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 ဆိုပြီးတော့အဲ့
เจ้าหนีโกรธดีอาการุโกรธกูไม่ขอไปเนี่ยแต่บ้าเลยไอ้ดีมาตะเคเองก็สงสารจ้าตัวบาร์โรดีเลยแต่มามิสุยเดินหน้าเดินหน้าดูมียาวมีบียาสิอะคู่เจ้าหนีโกรธสบู่กายเห็นดีอาการุโกรธจ้าลาดีอะปอมาในลงตัวเองกางกางทาราละในลงตัวเองมากางทาราละสิในลงตัวเองมากางทารา ถ้าพี่ยืนตู้มาโซดาเลยโซดีดีอากูตัวโซลากูตัวโซลาสิอากูตัวโซผิดไปเลยปัญญาเจงโซตัวเลยสิคนเจงเอาแต่เนาะไอ้ที่มาเส้นด้าไล่ดังดุยโดไล่ดังไอ้ที่มาตู้มาบอกมาจีมันเนี่ยมาจีมันลีนี่ผิดได้อากูตัวโซเรียเลยคนเจงโซตัวบาร์โรเลยเสียมาเมย์เมย์ปัตมาโซดีเบรอจูบีราเลยเยอะคู่ปะวะปัตมาโซดีเบรอจูบีมาเลยดูดียาปะวะ อะไรสองอาเจดีเบรอจูบีมาเลยแต่ดีอาบัวมาเยหันอาเจเดบัวตายเอาจูบีเมนอโอเคมามิสัญญาชีเอริสองคนในเชตเตมาเบโซดีอาเนซงเลปัตเมโซโอเคเบโซดีอากางซงเลปัตเมโซเบโซดีดีอาอันติงอันติงกางเลอะไรสองอาเจดีที่ไล่ในมีไล่ในมีโซเซปโยโรเมเอดีโนเนเว เนาะอากูโดโซเรตเนี่ยลงโซบีโรมาพี่นี่ด่ากันนี่บีโรมันเนี่ยโมลีเนาะตะเทเองโอยาวตาเรขามาตะเทกันนี่อาการนี่กูโดก็มาเป่าหูลาพี่อ่ะเจ้ามันนี่วันนี้รอจะหันที่บีไอโปกาเลจีมันเนี่ยโซโซท่าบีโรลงเต้นลงไทยเดลงเต้นลงไทยไปยังด้านเนี่ยมันลงเพนเนี่ยนี่ไล่ด่ามาการอตู้กูมาข้อแก่รอกูมาตะปาเรไปช่วยลาเรสบีโรเอ็ดดี้ลงมิวไม่มาเร ไม่มีรอมาปีรอมาตะเทลูเรเนี่ยส่งแค่ไปบอสเนี่ยกูพองบีเดแต่เทก้าเนี่ยปีรอมาบ้ามาแทบมันมีรอมาไม่ชอบตัวเองเนี่ยส่งพองบีเดที่เจ้าเนี่ยยังเห็นแต่ไปเทมาส่งแค่ไปบอสเนี่ยอ่ะพี่เทไปหลายปีรอ
เจ้าหมูเปลี่ยนยอดได้ขามาอาการนุกูรอโกกัดหลุดไปบ้าสุบีรอหลุดแดนไล่ไปเลยแต่ที่เชื่อมารอยูลาบีรอแล้วคุณแล้วเลยยอดโกกงลงตรงเจ๊เขยเลยแล้วเขาเนี่ยส่งแค่ไปบ้านเนี่ยโกพงเป็นบีโรเชียงาเจ้าบอกกันเนี่ยกงเนี่ยก็ชาลังเสียมาไม่หอบฟูสุบีรอมาทำไมเสียมาโกงลงโกตรงชาเกวารีตรงชาเกบีรอไอ้ที่ลุงเนี่ยเว้เจ้าหมูเปลี่ยนยอดโก เอเดียเห็นว่าไล่ชาเลยค่ะเอเดียเห็นว่าลงมาไม่ด้วยรบาบุเป็นตัวเลยอันนี้เป่าวิญญาณเลยไล่ชาเป็นมาไม่ด้วยบุไม่ด้วยเลยข้าเจ้ารออันรู้เว้เจ้าเปลี่ยนเลยไล่ชาเย็นเลยโหดีดีที่ไล่เดียข้าเจ้ารอมาเป่าเกี่ยมาเซนเป็นยังจะกูเนี่ยจ้าตัวเลยอาการนุกูรบุด้วยบาดอะไรสิฮะแต่มันปกูมาไม่หอบเองานยากาเสียสุดเยอะสุดเกเรปกูว่าเซนเป็นยังยากทารีปกูบาละถ้าส่วนยังอาเทตมันทาร์เล เส้นเลยเป็นยังเล่นมาเลยสามยาวสามตอนลงเนี่ยปกูบาลาสุบีรอไอ้ที่ลุยมีแต่ลุยเส้นเลยลุยมีดากาโรงาตันยาลงเสียสูเจียมาเปียวสูเยี่ยยุนีดากูแต่คนมาเปลี่ยนเลยมาต้องเปลี่ยนมือสูรอแต่แกกูเวคันดีเตียเนี่ยเปียสูเนี่ยอากูโตกินเดตาเกมีรอมาอากูโตกินเดตาอัตวอรีกูเปต้าบีเดจะหันดามยาเช่นนี้มาลามาตีบูจะหันดามโมโลดาตะเล่าเด็ดตีตะเล่าที่ตีแคมตะเล่าที่ มาปอมาอะไรงาเหยียบเยอะสมุปอมาต้องเปลี่ยนจิมชีดาไปเที่ยวเมสุบีรอเอริยเฮียนเยตัวบงลาบงนีบงไทยบงเปลี่ยนเลนเซนเจนต้องแต่ดอกเรียบปกุขึ้นเมสุราอุเลแค่แม่มีตัวเลยเอริมาเรเมจีสวาดอนางดาวแต่แผ่นปูแผ่นมูดิชิปปอวาโรเลเลนางดาวแต่แผ่นปูแผ่นมูโกปาลูกขอเลสุยก็เกาซาลูกขอเลชิมามิสัญญาไลสุบาชิโตตา เอต้าเอต้ามิสริยามิสริยาก็เกาซาเกาซาเสียมาเมย์เมย์มาจีมันนั่นมาจีมาลิมเชิดดาบาเซตาเลโตตาเซมานาลูราบาบาเลเอต้าวินโดรากาบาบาเลมิสริยานังดันตะแผ่นปูแผ่นนากาบาบาเลสิก็เกาซาเอริเซเดตตีตะแตนี้ชิเคโรราบอมามิสัญญาตูซอเกเรซอคนเนเชเทกา ปัทเมโซดียคูบว่าจูบีเมลูเซียมาตินทาเรมโฮฟูลาถ้าจำโมโลอามะกองเนี่ยปัทเมโซกะเอริสบูกะยังโง่อาปีไลดาเซซินเยจีกูเซนเยจีนี่รอบเชิดดาบอดมามิสุญญาเยเอราปัทเมโซกะตุเยบว่าจะชาวโลมาจูบีนี่รอราวะเซซินเยกูเซนเยเช่นนี้เนี่ยเวงาอริยาโกเกมามีบีงาเซนเบนีตะโกปันเชงโกเกมามีบีเอริโลเวตุยตุยบีรอปูแปนเยเซซินเยเย ก็ก็สาสูเรนนั่งได้ปุ๊บแบบมือเลยแล้วเช้าวินีโรราวีเอราการอตุลเล่าท่าเรื่องอากูโดโซคนเนเชเทกาปัทเมโซกาจูบีนี่จิเมจิปารีโอเคปัทเมโซกาอามะกาวโนดเล่าเนบีปีตาลาโปชิเซียมาเมเมตุโซเกเรอากูโดโซคนเนเชเตเดียเบโซกาอากังซงเลชิตัตเมโซเอราเบโรจูบีมาเรเลดูดีอาปะวะจูบีเมลูเปียวท่าเรมอบูลาสบูกาเยฮัน แต่ดังการส่วนสิโลที่ส่งดาวาบีสุดที่ดาวาบีสุดที่เลสุดที่ยอดมามีสัญญาเองเอาเงินสิ่งเงี้ยมาจัดต่อราเวเรอ๋อจัดต่อมาปอตัวเพี้ยมาไล่แต่ปกุกันยังหันดาวปกุจีเช่นนี้รอราโกมินิพิวทาร์เรอากูโดสองคนในเชตเทฟาเลแต่แต่เมโซดีทุติยาบัวมาจูบีเมโซเรตายเมเอริแต่แต่เมโซกันนี่พีรอมาเอาเงินสิ่งเงี้ยโกปูไล่เชมิพิบาร์เร ก็ต้องพยายามเช่นเล่นเทนเนอร์ก็ต้องพยายามเช่นจ้ากันละเอ็มแต่งจ้างงานละเป็นตันตระตินเชียกันละไปลงเอาเงินสิ่งเงี้ยมาจีเวทเอาเช่าเจ็ดดอกเลยมามีสัญญาเช่นจะพูดกันไรกันเนาะมีเทตีละตมาดีเจียเด็กข้าอาเปลี่ยนจีเนี่ยดูดีอปอมาเจียมามีเย็นโซกามีเย็นเจ้าสูมีเย็นเอริเจียมาโซกาเจ้าสูมีดาดีฮะเอริเราเอริเราต่างมาเปลี่ยนจีเด็กเปลี่ยนปีดอมาเอริเราเอริเราต่างมา แต่เป็นอาจูเป็นเสียงกูอยากชี้เสียงกูเสียงมาดูดมามีสุดูแต่ที่พิวว่ามีที่เนี่ยที่อารมณ์ดีกูน่าอยู่นี่เด็ดมามีสัญญากันมีมีรูดมีพิวมีเด็ดได้มีมีรูเลสเซนเซนเจนเนียมาพิจารณ์มีมีรูเยต้าดมีมีตาจูเสียงมีตาเจนอาซาชีดีรูโกเลที่รูเจ้าอยากเรียนเนี่ยปัตตาบีรามาแต่ที่เป้ส่งมาจ่ายมาพิจารณ์เสียงมาดีดมามีสุดูเด็ดนั้นนั้นเด็ดนั้นดูมีอาโกปูชาไล่เด็กกันมาเสียงมาเย็นเด็ดมานาอยู่นี่เด็ดมามีสุดูดีอะไร
အဲ့ဒီကနေတဆင်ဆင်ပွားသွားပြီးတော့မိမိကိုယ်တိုင်လည်းဆင်ခြင်းမိမိရဲ့မိသားစုသားသမီးတွေကိုလည်းဆင်ခြင်းနေထိုင်စေဖို့ရဆရာမအနေနဲ့ပေါ့နော်ပြန်လည်ဖြန့်ဝေပြောကြပေးဖို့တိုက်တွန်းပါလေ။ဒါမှမဟုတ်ဆရာရှင်ဆက်ပြောပါမယ်နော်။အဲ့ဒီလိုနဲ့ပဲတတ္တမဇောကအကျိုးပေးလိုက်တာ။မင်းရဲ့မသားကိုရှောက်ချက်ပြီးတော့မှအော်ဆရာမတို့ကောရမမြတ်စွာဘုရားရှင်ပွင့်ထွန်းတဲ့အချိန်လဲကြောက်
ပါမယ်ငရဲမှာကြာကြီးချက်ခဲ့ပြီးမဟုတ်လို့နောက်ထပ်နောက်ထပ်ဘဝတွေမှာအကျိုးပေးဖို့ရန်ရှိသေးလားရှင်ရှိတယ်ကံတရားကတခါလေးစီမံထားပြီးသားကံတရားကတခါလေးဆုံးဖြတ်ချက်ချပြီးသားကိုကပြုတ်ပြင်လို့မရတော့ဘူးလေအဲ့တော့တတိယဘဝလဲလိုက်ပါပြီးတော့အကျိုးပေးအောင်ပါပဲဘယ်တော့ထိလဲယဟန်နာဖြစ်တဲ့အချိန်ထိရှင် မမေဆွေများတတိယဘဝမှာယဟန်နာဖြစ်ရင်ဖြစ်မဖြစ်လို့နောက်ထပ်စတုထဘဝတွေပြင်စမဘဝတွေနောက်ထပ်ဘဝပေါင်းရာထောင်သိန်းတန်းကလေးဖြစ်မှာလားချက်သမ्ಯဘဝတွေမှာအခွင့်အသင့်တလို့လိုက်ပါပြီးတော့အကျိုးပေးမှာနော်အဲ့ဒါဘယ်ဇောတွေပါလဲအလေဇောငါးကျဲလိုက်ပါပြီးတော့အကျိုးပေးမှာဖြစ်ပါတယ်ဟုတ်ကဲ့မမေဆွေများအဲ့ဒီမှာတတိယဘဝကိုရောက်တော့တထေးအိမ်မှာဝင်စားပြီးတထေးသားလေးဖြစ်မွေးဖွားလာပါတယ်
เออดีอะไรแต่พันเพียงโจ้เบบี้รอคุณลุงตะเคียนมาไม่พอลาลาบ้าตะเคียนสนิมเอาเนี่ยเชื่อใจตามาตรงลุงตาลีมวยเดือดสุดรอลีลูลีเดินมาชิบอดมาไม่สัญญาเย่นั่นแหละเอริคลียาเนเน่ลีจีลาบีตอดละละเดอยู่เลยยาวกว่าจุ้ยเดียร์ทำไมเหี้ยสาวเหวี่ยงอ๋อสาวตะเหวี่ยงก้าวมองตะปูโบ้ามามาสาวเนี่ย มิมิส่งท่าเลยมิมิเย่มาเซ็งโมเว่เปลี่ยนเปลี่ยนเก้าปีรอมาอายาบายาซาตเดเอร่าบากะจูบีราเลยเต้มาเซ็งเป็นโบโกซาบาลาลูกโยเกราคะจูบีราบาชิลงว่าก้าวหน้ามองนาโกจุยลุมยาบุเนาะแล้วเดี๋ยวค่ะตู้โกอวยซาก้าวโป้เพกรีบากาวนี่เนี่ยท้าบีเนี่ยเอร่าดีโกลงว่ามาเวทเพเนี่ยอวยมาเก็บไปโกลงดีเนี่ยไปชักตัวปีรอเนี่ยเดเอร่าบากะจูบีราเลย เป็นเนี่ยดีเต็งกันเนี่ยแต่โลละเป็นหาโกลงดีเว้ยนี่เต็งเนี่ยมาหกพูลาลูกเกี่ยวเกล้ากะจูบีดาวะกรณียังสองเอียบปุ๊บอีเส้นเนี่ยเนี่ยไม่ยาสามสี่ตีรูปประมาณเต็งเด็กขามาโลว่าไม่เอ็งเพเนี่ยยี่จีประมาณแต่มันเต็งประมาณยี่แปดเดือนนี่อะไรมาเว้ยเอเสบีพงอะไรเลยอะไรมันยี่แปดหมู่ดีอะไรเลยเนี่ยเว้ยนี่แต่เด็กก็รู้เว้ยก็ออกมาอังท่าทางก็รู้มาลูกลมียาบุเด้เอร่าบากะจูบีดาวะ เต้นเนี่ยดีโลกเรียนยังสองนี่แต่โลละเต้นยี่จีบอกมาเว้ยเอ็งเต้นเนี่ยมาหกพูลาลูกเกี่ยวเกลูบาชิโอเคบ้ามีสัญญาเช่นเอ็ดดีโลเนี่ยเว้ยเอาเว้ยมาเว้ยยี่ดีเนี่ยเป็นเนี่ยมาเซนเนโกเว้ยสามนี่เราไม่บารียาเซ็กเซนเยราบอเอ้ยยาวลาเรียกมางารูตาลียาดีโลมิโอนี่เราเราไปรู้มาเต้นเราบูงารูเอ็มยูมาเอาเว้ยมาเว้ยเด็ดตะกัดโดนี่ชีเดงารูตาลียาเอ็ดดีอันเว้ยเวลามาตีบู เอริตะกัดตรงนี้สิมาเวตัวอัดตรงนี้สูบีรอมีบารีกันนี่เอาเว้ยมาเว้ยเด็ดตะกัดตรงนี้สิมาตัวอัดตรงตะกัดตรงนี้อะไรตัวกูและขันท้าไล่ไปเลยเอ็ดเราเนี่ยเว้ยตะกัดตรงนี้อันนี้บีรอมาเก๋มารู้เรื่องวิมีรอเยี่ยมเว้ยเมื่อสูรุษเยี่ยมสบีเนโกเยี่ยมเองสบีเยี่ยนี่นันนี่สิเดตันนี้ก็รอเต็นตรงด้านในใจด่าตันนี้ก็รอเอริสบีเนโกจะเป็นเจนสีแทนสีมองเนี่ยโน้ตาเอรินี่นันนี่เดม้า แทนเสียงมองเนี่ยจะเป็นเจนสีโนดาก้าปูปีเรามันเงียบเงียดเจ้าหันหุ่นนี้เว้ยเป็นนี้เนี่ยวิ่งเจนตะเลลูกเยอะเราตู้โกรายง่ากว่าเว้ยไอ้ที่มาอาเตตยอนเนี่ยแทนเสียงมองเนี่ยเราปีเราเว้ยเนี่ยนี้กว่าเว้ยเว้ยเมย์ไอ้ที่นี้เนี่ยยันหันหุ่นเมย์ลูกเยอะแต่เด้เอ๊ะไอ้ที่ลูกเยอะแทนเสียงมองเนี่ยจะเป็นเจนสีสวยๆโนดาฮะไอ้มาแต่น่าเจนขันแค่ตามโฮติงโวมีจีเดมาตุ้นดูวีรอเนี่ยทำไมเขาเลยไปพอทำไหมติงมาลงไห
ဒီလိုမျိုးလောက်တာတယ်ဘာမေးစင်များရဲ့အဲ့ဒီလိုနှုတ်တဲ့အချိန်မှာနာကျင်လုံးလာတာမို့လို့អော်လိုက်တာလေအတန်ကိုကွဲလက်ဘင်းကိုလက်ချောင်းကိုကွဲမတက်ပေးတယ်เนาะអော်လဲអော်ပြီးလဲပြီးရောအဲ့ဒီမှာပုံတော့သူ့ကိုဖာရဲဆွဲနှုတ်လို့လဲပြီးလဲပြီးသွားရောသူ့ခေါင်းကနှုတ်ထားတဲ့ထန်ရာတွေနဲ့အဲ့ဒီမှာဘူးအဖူတွေဖြစ်တယ်ပေါ့เนาะထန်ရာတန်ချက်တွေဖြစ်နေတာဒူးရင်ဒီခေါင်းလိုကြီး
ဒီအချိန်မှာ तू ကဘယ်တော့မှမလိုက်ဘူးတက္ကတွန်းနေလဲသွားရောတက္ကတွန်းနေရဲ့
ကြည့်အိမ်ပေါ့နော်ဝါမီစင်များအလွယ်ပြောရရင်အိမ်သာအဲ့ဒီတဲကိုဝင်ပြီးတော့မှအိမ်သာကျွန်းတဲကိုဆင်းတကတုံးနေစွန့်ထားတယ်မဆင်ပင်ပုတ်တွေကိုအားရပါရစားတဲ့လေရှင်အဲ့ဒီလိုမျိုးနဲ့နေလာလိုက်တာတကတုံးနေရနေတန်တရားဖြစ်တာပေါ့သူကြည့်တော့လေဝါဝါကြီးဆူဆူပြပြကြီးချစ်ပါဦးငါတို့နဲ့လည်းတစ်ခါမှမြို့ရဲရွာတွေလည်းလိုက်ပြီးတော့စားတာတောင်းတာလည်းမတွေ့ဘူးဘယ်လိုလုပ်များဒီလိုမျိုးန
တကတွန်းနေရာမစင်စားတဲ့သူတွေလို့သူများပြောလိမ့်မယ်ဆိုပြီးတော့ကြိုက်မောင်းထုတ်တော့ထွက်ကြေးသွားတယ်ထွက်ပြေးပြီးမိဘအိမ်ကိုလည်းမပြန်ပါဘူးကောင်းကောင်းနေရမှာဆိုလို့လေသူနေချင်တာအဝတ်မပါကိုလုံးဒီသူစားချင်တာကမစင်ပင်ဖို့သူဒီအိတ်ချင်တာကမြေကြီးတမန်တဲ့ဘုံမှာညစ်တင်းညစ်ပတ်အဲ့ဒီတိုင်းမှာနေချင်တာမို့ကောင်းတဲ့မုံနဲ့နေရာကိုမသွားဘဲနဲ့သူ့အတွက်အစားအသောက်ပေါ်မယ်မစင်စွန့်မယ်
Lezo, Najakani, Tatia Boagani, Sabi, a chopi medu jore, who do young need a Tatia Boama to go, a chori pini rorave, Mami Sunya. Okay, Edilo Neve, Tua, Laila Shapu Laida, Luriha, Chopiaji, Taniama, Massinla La Sona, who do let you. The Jaupian, the Messini, she did yet the money, then a yapezo, every mavin navy, every Messini was sorry. Lure la retima, and the Apiama solo, to go to handsome one sound at Baloni le so ye, check out the pegam yejima tau, let the pegale, yejima tau tarishi. Janet, check out the pego, do boma quay at den habido, Janet, let the pego rock, Adido, gongin boma, dilo, mute yapido ma tavari. Luria, true son like that, a woman about go long dinner, dillo bones and needed to her. Ba a jingle, jin lay, so. Chojan tree daddy, a jingle, jin may look yam your body. Ba looked at out the pet and ye jibo yet lay, so. Now go tanta yada, lima so loaded. Baja let the pecka dillo mule, a ball go look tally, so. Gongin jibo matara. But don't the sound gongin pew jala yet, they know the big gama so loaded your body. Eddie Kajara Luria, doll like that. Chojan tree dabi bama lemasabu tizan. Dilo dilo nere, a jin do jimia she de poco way, so bido. Nyan nere duria, dugo, go way jari, punzo jadri. Duro sasia dosiari, you la bido, sa biba, naru la lava bo, and lo biba lo pure kama, tu massagine yari, si uto badi, juida molo, nyan so bari, a tinle, trio, yet a bingo no, sosoa, si uto bak lady uto. ชาบยาลีบ่มาเตมิเกเตนโนเรกุโตเรอะญาจิยะดาบิงาเยอะจิเนเป็ดออมมะเช่นเนลุเปียวบิรอมานีบาดเรลุเรยาเลตู้โกลุเรโซราญ่นเนเรตูเรบ่ตู้โกโกเวกู้ขวยบิรอนีบาดเรตู้ก็รอหั่นจะนีดาบ่เอรี่นามาเวลาซ่อนเนมะเซนนีโกซายิหั่นซ่องปันซ่องเนนีนีรอดาบ่ရှင်ดิโลเนเวอะตักกะ 50 งาเนตองชีดาบิเดเฮ้จิบ่าวนมามิสุญญาเย ပြားရှင်ရဲ့ညံတော်မှာကျွတ်တန်းဝင်ထိုက်တဲ့သူ့ကိုမြင်မိမို့လို့သူရှိတဲ့အရက်ကိုကြွလာဖို့ရန်ပြင်ပါတယ်မတန့်တဲ့နေရာမို့လို့နဲ့အများကအဲ့ဒီနေရာကိုမိုးရီရွာချပြီးမစင်နေအားလုံးကိုရေထဲမှာမျောစေပါတယ်နောက်ထပ်ပန်းမိုးရီရွာချပြီးပန်းနေနဲ့ဖုံးလန်းလိုက်တဲ့အခါမှာအဲ့ဒီနေရာမှာအနံ့အသက်တွေလည်းလုံးဝမရှိမွေးကြိုင်နေပါတော့တယ်မြတ်စွာဘုရားရှင်ကြွလာတဲ့အချိန်မှာသူကမြတ်စွာဘုရားရ
ပြာရှင်ကစပူးကငါဒီနားမှာနေလို့ရသလားလို့မေးတဲ့အခါမှာနေလို့မရဘူးအခုထွက်သွားဆိုပြီးမောင်းထုတ်ပါတယ်အဲ့တော့မြတ်စွာဘုရားရှင်ဟာသူမြင်လောက်တဲ့သူနဲ့မလန်းမကန်တောင်ကုန်းလေးမှာပဲအတင်းသုံးမိနေပါတယ်ညင်ဦးရံမှာနမင်းကြီးလေးပါကြွာလာပြီးတော့မြတ်စွာဘုရားရှင်ကိုစီကတ်ခစားတယ်ညင်လေရံမှာတရားမင်းကြွာလာတယ်မိုးတောက်ရံမှာမြမင်းနေကြွာလာပြီးတော့ ဖျားရှင်ထံမှာစီကတ်ခစားတာကိုတညလုံးညင်နေတဲ့သူဟာမနဲ့မိုးလေးတော့ဖျားရှင်ရဲ့ရှိကိုမယုံမသိပုံစံခြေတော့ကလည်းကာယာကြီးနဲ့ရက်ပြီးတော့မှရဟန်းကြီးညတော့ငါတင့်စီကိုလာတဲ့လက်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 နဲ့သူတွေပျောင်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 နဲ့သူတွေကဘသူတွေလဲလို့မေးတော့ဖျားရှင်ကနေပြီးတော့မှနမင်းကြီးလေးပါတရားမင်းမြမမင်းတို့စီကတ်ခစားဖို့တရားဆွေးနွေးမေးလျှောက်ပုံတွေကိုပြန်ပြီးမိတ်နေပါလေအဲ့ဒီခါကျတော့င
ูจ้ารอเพเน่มาเลยมาลาบ่าล่ะติ่นถันนอแน่ตีตะจาดิเปียมารีอ่ะลาดล่ะสุบิรอไอ้ติหลูမျိုးပြောပါလေဘုရားရှင်ဟာစပူးကတင်ဟာအကျင့်ထူးအကျင့်မြတ်တွေကျင့်နေဆိုပြီးညံနေတဲ့သူတွေကိုပဲလိန်လို့ညာလို့ရမယ်ငါဘုရားကိုလိန်လို့မရဘူးတင်ပါးတွေစားတယ်ပါးတွေလုတ်တယ်ဘလို့နေတယ်ဘလို့ပြုတ်မှုတယ်ဆိုတာငါဘုရားရှင်အကုန်လုံးသိတယ်လို့မိန်တော့အဲ့ဒီမှာနေမယ်သူကနေဖိုက်ငါအเจ้าနေကိုဒီယဟန်ကြီးကောဓမအကုန်လုံးသိနေပါလားဆိုပြီးတော့ရှက်တဲ့ကြောက်တဲ့စိတ်ဝင်သွားတယ်ဓမ္မမင်းစင်ညာရှင်မှတ်ထားပေးပါမကောင်းမှုဒုစရိုက်တွေကနေရှက်တဲ့မကောင်းမှုဒုစရိုက်တွေပြုရမှာကိုကြောက်တဲ့စိတ်ကလေးဝင်လာပြီဆိုရင်အဲ့ဒါကုသိုလ်စိတ်ဖြစ်ပါလေကုသိုလ်စိတ်ရှက်တဲ့ကြောက်တဲ့စိတ်ဝင်လာတဲ့သူဒီအရှက်အကြောက်နဲ့တူသူရဲ့ခန္ဓာကိုယ်ကအဝိမပါကိုလုံးဒီဒီလိုပုံတံပေါ်မှာလဲရှက်တဲ့ကြောက်တဲ့စိတ်နဲ့ကြုံကြုံလေးထန်ပြီးတော့ကွဲ့ကွဲ့လေးလုံနေပါတော့တယ်တရားရှင်ဟာသင်ပိုင်တစ်ထည်ကိုပေးတဲ့အခါမှာအဲ့ဒီတင်းပိုင်ကိုသူကပတ်ပြီးတော့မှအရှက်လွန်အောင်နေပါလေ။ဇဘူးက55နှစ်လုံးမစင်ပင်ပုတ်တီကိုစားတမန်တလင်းမြေကြီးပေါ်မှာလူးလဲပြီးညစ်ပေနေအောင်အိတ်ပြီးလို့ရှိရင်အဝတ်မပါကိုလုံးကြီးနဲ့နေခဲ့တဲ့တင့်ရဲ့အသေးသားအဖြစ်တလဲဒီလိုဘဝမျိုးကိုဘာကြောင့်နေရတယ်လဲဘာကြောင့်ဖြစ်ရတယ်လဲဆိုတာတင်မသိချင်ဘူးလား။သိချင်ပါတယ်ဖျားလို့ပြန်လျှောက်တဲ့အခါမှာအတိတ်ဆက်ကိုဆောင်ပြီးဟောပါလေ။ဟောပြီးတဲ့အခါမှာဒေါသကိုပယ်ဆွတ်ရ၏ဒေါသနဲ့အတူဇက်တိုက်ဖြစ်လာသောအိတ်တာမစ္စရိယကုတ်ကုတ်ဆတရားတွေကိုပယ်ဆွတ်ရ၏ဆိုပြီးတော့ဘုရားရှင်ကဟောကြားပေးလိုက်တဲ့ဆိုအတိတ်ကဖြည့်ဆည်းခဲ့တဲ့အနှစ်2000ကျင့်ကြံအားထုတ်ခဲ့တဲ့အဲ့ဒီမှာတရားတွေကလည်းအကျိုးပေးခြင်းရန်တောင်းညီဖြစ်တဲ့အတွက်အဲ့ဒီနာမတွေနဲ့တထိုင်နဲ့ဓမ္မမိတ်ဆွေများပထမဦးဆုံးရတဲ့မြက်ကသောတာပတ္တိမေသောတာပတ္တိဘုဆက်လက်ပြီးရတာကတဂရဂါမိမေတဂရဂါမိဖို့ဆက်လက်ရတာကအနာဂါမိမေအနာဂါမိဖို့ဆက်လက်ရတာကတော့အရဟတမေအရဟတဖို့ဆိုတဲ့မလေးပါဖို့လေးပါကိုရရှိပြီးယဟန္တာမထေကြီးဖြစ်သွားပါတော့တယ်။ဟုတ်ကဲ့မြတ်စွာဘုရားရှင်ကအေဟိဘိက္ခုလို့ခေါ်တော်မူတဲ့အချိန်မှာပဲသူ့ရဲ့ညစ်ပိနေတဲ့တကိုယ်လုံးဒီတန့်စင်သွားပြီးတော့မှပရိခေယ၈ပါးဆင်မြန်းထားပြီးသားလေဖြစ်သွားပါတော့တယ်။ဝါတော်ဒီများစွာရတဲ့ယဟန်အပင်ကိုပြောင်းလဲသွားပါတော့တယ်။မစင်လာစွန့်တဲ့သူတွေကစောစောကဇဘူးကကိုလာပြီးတော့မှလူမဲ့တမ်းမယ်ဆိုပဲလာတဲ့သူတွေကအားလုံးဖျားရှင်ရောဇဘူးကကိုကိုတွေ့သွားတဲ့အခါမှာဇဘူးကယဟန်တော်ကိုကိုတွေ့သွားတဲ့အခါမှာဘသူကဘသူကိုကိုးကွယ်တာလဲဘသူကဘသူကိုစီးကပ်တာလဲလို့မေးကြပါတယ်။ဖျားရှင်ကနေလူတွေရဲ့တန်တရားကိုအဲ့လားတင်ကနေပြီးတော့မှပြပြအောင်လုပ်ပါလို့ပြောတဲ့အခါမှာစပူးကားကတရားရှင်ကိုကြောလိုက်အရှင်ဖုရားကသာတပည့်တော်ရဲ့ဆရာဖုရားဖြစ်ပြီးတပည့်တော်ကတော့အရှင်ဖုရားရဲ့တပည့်တော်ဝကပါဆိုပြီးတော့ရှောက်လိုက်နေပြုပါတော့လေအဲ့ဒီခါကျတော့လူတွေအားလုံးလည်းဖုရားရှင်ကိုယုံကြည်စွာရှိခိုးကြတော့ဖုရားရှင်ကတင့်လျော်လျောက်ပတ်တဲ့တရားဓမ္မတွေဟောကြားပေးတဲ့အခါမှာအတိတ်ကပါရမီတွေပါလာတဲ့လူတွေလည်းအတီးတီးကျွတ်တန်းနေဝင်ကြပါတော့တယ်မမစ်စင်များရှင်ဆရာမပြောလိုတာကတော့မိမိတဘဝတာတညတာခိတခဏပြုမမိခဲ့တဲ့အကုသိုလ်ကံဒီငရဲမှလည်းကျိန်ဖန်ငရဲမှလည်းနှစ်ပြိစေတာများစွာကျဲ့ရတဲ့နောက်ဆုံးတတမဇောရဲ့ကြောက်စရာကောင်းပုံအဲ့ဒီလောက်ကြီးဟဲ့လားဖရာတဆုနဲ့တဆုစရာတက်ခဲ့ရတာတော့မှဝိကမကုံနိုင်မင်းနဲ့တတိယဘဝကနေယဟန္တာဖြစ်တဲ့ဘဝတိုင်အောင်လိုက်ပါပြီးတော့မကောင်းကျိုးတွေပေးပုံနေဟာအင်မတန်ကြောက်ဖို့ကောင်းလွန်လှတာမို့ဆီယမတို့ဓမ္မမိတ်ဆွေတို့တွေပြုတ်လိုက်တဲ့အကုသိုလ်တိုင်းဒီအဲ့ဒီလူမျိုးငါတို့တွေကိုအကျိုးပေးနိုင်တာပဲဆိုတာသိမြင်ပြီးအကုသိုလ်ဒုစရိုက်တွေကိုကြောက်လန့်ပြီးတော့ရှောင်ကျဉ်စေလိုပါတယ်ရှင်ဓမ္မမိတ်ဆွေများရှင်ထို့အတူဆီယမတို့တွေပြုတ်လိုက်တဲ့ကောင်းမှုကုသိုလ်ဒုစရိုက်တွေကောင်းတဲ့အလုပ်တွေမှန်သမျှဟာလဲဇောခုနှစ်ချက်နဲ့ဒီဘဝမှာရောဒုတိယဘဝမှာရောတတိယဘဝကနေယဟန္တာဖြစ်တဲ့ဘဝတိုင်အောင်ရောကောင်းကျိုးတွေဆက်ခါဆက်ခါလိုက်ပါပေးမှာမို့ကုသိုလ်တွေလုပ်ရတာလည်းအင်မတန်အားရှိဖို့ကောင်းလှပါတယ်ဒီမိတ်ဆွေများဒါကြောင့်မို့လို့ဒီအတိတရားနဲ့တူကုသိုလ်တွေကိုကြိုကြိုဆာဆာဆောင်ရွက်ကြပါလုပ်ကင်ကြပါအကျိုးမဲ့အချီးနှီးအလကားမဖြစ်ပါဘူးယဟန္တာဖြစ်တဲ့ဘဝတိုင်အောင်ကောင်းကျိုးတွေပေးပါလိမ့်မယ်ဆိုတာကိုဆရာမအနေနဲ့သင်ခန်းစာပေးလိုပါတယ်ဒီမိတ်ဆွေများ
Siamma ye tare de ma, a chuma pi baga, a hobby gan, lu ye tarago, alu dwee de no. Eta lego siamma piopiava rome, dino vashe, siammaro di boama, so tare, kudo zorile, yazo ashide, akudo zorile, yazo ashibari, apilo le soro, siammaro mashide, dwara chapane, siammaro bawinji mashide, ayo chapa, tai sinai, tai sinai, say sendani, kite mopula, chitai chitaile, โซคนะเฉะโซคนะเฉะติฮานะลงด้วยมะก้าวยินอกุโตโซนะลงด้วยก้าวยินกุโตโซสวีตะเนตตาอตวินมาโกเวฉิตวาริโซรีเนมะมะเนบูโหชินตะเยแลมะกะตะละแลมะกะตะเนแลมะกะเนป้องหมี่ยวยาซวาเสียมารุธรรมเมษวยโรรีเนไทจินเลยะเรเลชิบวะอตวินมาโกเวโซทาเรอกุโตโซรีกุโตโซรีญาลุ่นละบาเรชิเอรี่รอเอรี่อกุโตโซรีกุโตโซรีโซไดโซไดนี ปฐมโซดิเลชิบัวมาอโจปิเมลุပြောပါတယ်ဒါကြောင့်မို့လို့ပထမဇောဟာဆီယမတို့လက်ရှိဘဝမှာနေထိုင်ရတဲ့တက်တန်းကန်စွမ်းရှိတဲ့လောက်တော့သူပေးနိုင်တဲ့အားနည်းနည်းလေးနဲ့တော့ကောင်းကျိုးဆိုးကျိုးပေးတာပေါ့တို့ပါတော့လဲစောထားတဲ့ဇောဒီညာလုံးလာတာမဟုတ်ဒီဘဝမှာပေးဖို့ရန်မကုန်နိုင်ပါဘူးဆီယမတို့ဓမ္မမိတ်ဆွေတို့ဒီစွတ်တီသွားပြီတေးလွန်သွားပြီလဲဆိုတော့အဲ့ဒီအโจပေးဖို့ရန်ကြံနေသေးတဲ
ကောင်းကျိုးဆိုးဖြစ်ပြီးလိုက်ပါပြီးတော့ပေးနေအောင်မယ်ဆိုတာမှတ်ထားပေးပါရှင်အဲ့ဒီလိုနဲ့ဆီယမားတို့တပါးမေဆွေတို့ယဟန်နာဖြစ်သွားပြီဆိုပါစို့
Yehana le pi ta yo. Yehana pi bi na ta bawa te sura. Malaro wuli. Malaro wu sura. Yehana pi te na song bawa ma ve. Ay pi na ndala di pi pi ro ma. Na ta churi ma pi ro. Bawa bawa ma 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 swa. Le zo nga che di a ma ji pi ke ra mo. Pi bo ya ya ta ng ting ting gri. Anan ta shi le. Anan ta do a churi ya di di. Ala pi bo ya ma ko me ne. Nepango, or Sasoa Biodro, Yehana Pibi Sutirani, a polo chokyagara, Palu Kovale, a chuma bivaga, a hoti gan, Koyadishi. Okay, Edelum Yune, Elasia Maru de Go, like a chubira kipari. Dali will not let Abi soye, sorry, will pop up baby Loma, my army vani. Siamaru de need a need, Jungyari, Ayumi nepate be, Siamma Vepisi, the mummy sweet, goosey goosey kissy. နှလုံးသွင်းကောင်းကောင်းထားနိုင်အောင်ကြိုးစားပေးပါနှလုံးသွင်းမကောင်းလို့လောဘဇောတိဒေါသဇောတိမောဟဇောတိစောသမျှသည်ဆီယမတို့ဓမ္မမိတ်ဆွေတို့ကိုအတ္တိလောက်ထိလိုက်ပါပြီးတော့မကောင်းကြိုးတွေစက်ခါစက်ခါပေးမယ်ဆိုတာကိုသိမြင်ပြီးတော့မကောင်းတာတွေကိုရှောင်ကျဉ်နိုင်ပါစေကောင်းတာတွေကိုကြိုးစားပြုလို့ဆောင်ရွက်နိုင်ပါစေလို့ဆီယမနေနဲ့အဲ့ဒါလိုလေးနဲ့ဆုတောင်းပေးတယ်ကိုယ်တိုင်လည်းကြိုးစားကြပါလို
ဒီနေ့မိသားစုရင်ဆ야마တို့ဒီအဲ့ဒီမှာအောက်ကလေးကိုကြည့်ပါမယ်အခုဆ야마ပြထားတဲ့ PDF ဖိုင်ရဲ့အောက်နာလေးမှာကြည့်မယ်ဇောခနဲ့ချက်စောထားတာကိုဆ야마ကဇောသုံးခုလောက်ကိုပဲနမူနာပြထားပါတယ်ရှင်ကြည့်မယ်နော်ပထမဇောလေးချုပ်ရင်ဘယ်ဇောလေးပေါ်မလဲဒုတိယဇောလေးပေါ်မယ်ဒုတိယဇောလေးချုပ်ရင်တတိယဇောလေးပေါ်မယ်ဆ야마ဆက်မိမယ် တတိယဇောလေးချုပ်ရင်ဘာဇောပေါ်မလဲစရုထဇောပေါ်မယ်ဒီမှာတော့မရေးထားတော့ဘူးလေမမေ့ဆွေတို့ကဖြည့်ပေးရမှာစရုထဇောချုပ်ရင်ဘာဇောပေါ်မလဲပင်စမဇောပေါ်မယ်ပင်စမဇောချုပ်ရင်ဘာဇောပေါ်မလဲသတ္တမဇောပေါ်မယ်သတ္တမဇောချုပ်ရင်ဘာဇောပေါ်မလဲတတ္တမဇောပေါ်မယ်တတ္တမဇောချုပ်ပြီးသွားရင်တော့ဇောထက်ပေါ်ဦးမလားမပေါ်တော့ဘူးဇောရဲ့တာဝန်ဒီ ဘယ်နဲ့ချက်ပဲပေါ်ရမှာလဲခွနဲ့ချက်ဟုတ်ပြီနော်ဇောခွနဲ့ချက်နဲ့ပတ်သက်ပြီးတော့ဆ야마တို့ကြည့်မယ်နော်ပထမဇောချုပ်ဒုတိယဇောလေးပေါ်ဟုတ်ကဲ့ပထမဇောလေးဒီကုသိုလ်အကုသိုလ်စိတ်တွေကရိယာစိတ်တွေကိုပဲပြောတာမဟုတ်လို့ပါတရားလဲနန္တရားနောက်ထပ်ပေါ်တဲ့ဇောလေးကလည်းပါတရားလဲနန္တရားဉာဏ်ကနေဉာဏ်ကိုဂျေစုပြုတာဖြစ်ပါလေ ဒါကြောင့်မို့လို့ရှေးကနန္ဒီပစ္စည်းနောက်ကနန္ဒီပစ္စယောပံရှေးကနန္ဒီပစ္စယတတိပစ္စည်းပစ္စယောပံပစ္စယတတိကြားပြီလားရှင်ဓမ္မမိတ်ဆွေများကြားပြီနော်โอเค Okay, Mami Sunya, that's why I'm a Sajime. Tojao, Adiwana, Yasidi, Nama Nango, Jesu Pudo, Yasid Kibadi. Yeah, boy, Tojao, Adiwana, Yasidi, Nangani Nango, Jesu Pudo, Yasid Kibadi. Did he line a milage? Line a mino, line a miso, Siamma, me, me. ဝုထုဇဉ်တောတာပန္တကရာကအနာဂံနေမှာဖြစ်တာပါဇောပါလေကုသိုလ်ဇောနဲ့အကုသိုလ်ဇောဖရာယဟန္တာတွေမှာဖြစ်တာပါဇောပါလေကရိယာဇောစောစောကဆ야마ပြောလိုက်တယ်ဓမ္မပဒဝိထုထဲမှာလေဖရာရှင်မှာဇောတဲ့ဇောဒီကုသိုလ်ဇောလားအကုသိုလ်ဇောလားကရိယာဇောလားရှင်ကရိယာဇောဖရာယဟန္တာတွေမှာဖြစ်တဲ့စိတ်ဒီကုသိုလ်စိတ်လည်းမဟုတ်တော့ဘူးအကုသိုလ်စိတ်လည်းမဟုတ်တော့ဘူးเนาะ แกนอกตะคันเสียมาเมเนสบูกะอาชีวกะจีดิยะหันนามะผิดขึ้นมาซ้อเดซ้อดิบาซ้อดิเวซ้อมาเลยกุโตซ้อเนอกุโตซ้อสบูกะอาชีวกะจีพะย่ะศีเยเตียโกนาพี่รอยะหันนาผิดตาบาบิရှင်ยะหันนาผิดเตฉิมมาซ้อเดซ้อดิบาซ้อผิดเลยกริยาซ้อยะพี่เนาะโอเคแต่จังพะย่ะยะหันนาดิมาซ้อตะมะซ้อดิกริยาซ้อ จันทร์ในปกโกดิมาซ้อได้ซ้อดิกุโตซ้อเนอกุโตซ้อ
ဒီတိယပြီဆိုရင်ဆရာမတို့ဒီပီတီအက်ဖိုင်နဲ့သင်တာလေးရပြီးသွားပြီဆိုတော့ဆရာမတို့ရဲ့ပထမမှတ်စုစာအုပ်ကိုစာဖတ်ကြပါမယ်ပထမမှတ်စုစာအုပ်ရဲ့ဆံမျက်နှာ82ဆရာမတို့ပူဇော်ကြပါစို့အာတိဝနာပစ္စယောတိဆိုတာလေးရမယ်စပြီးပူဇော်ပါမယ်ရှင်အားလုံးနဲ့ပူဇော်ပါညီညီညာညာလေးပူဇော်နော်အာတိဝနာပစ္စယောတိ ပုရိမာပုရိမာကုသလဓမ္မပစ္စည်းမနဲ့ပစ္စည်းမနဲ့ကုသလနဲ့ဓမ္မနဲ့အာတိဝနာပစ္စည်းနာပစ္စယော Okay, Ali o puja bithami soye. Aka pani ne ane ko puja ba meshi. Alon tu tu puja java so. Ati wena piseyo di. Ati wena pisi kudi ka. Kuto bai kuto kuto.ပုရိမာပုရိမာကုတလဓမ္မရှေရှေနာဖြစ်ကုန်သောကုတုတရားတို့ဒီပစ္စည်းပထမတစ်ချောင်းရဲ့ရှေ့မှာစီးလို့ရေးပေးပါပစ္စည်းဆံမျက်နှာ83ရောက်သွားပါပြီဆက်လက်ပူဇော်ပါရှင်ပစ္စည်းမာနံကုတလနံဓမ္မနံနောင်နောင်၌ဖြစ်ကုန်သောကုတုတရားတို့အားပစ္စယုတ်ပံအဲ့ဒီနှစ်ချောင်းရဲ့ရှေ့မှာမြင်းတို့လေးတာပြီးပန်လို့ရေးပါမယ်ဆက်ပူဇော်မယ်အာတေဝနာပစ္စေယေနအဖန်တလဲလဲထုံအပ်ဖြစ်အပ်သည်အာတေဝနာပစ္စယတတိဖြစ်ပစ္စယောဥပကာရကောကျေးဇူးပြုတတ်သည်ဟောတိဖြစ်ဤပစ္စယတတိအခုပူဇော်လိုက်တဲ့နောက်ဆုံး၄ချောင်းရဲ့ရှေ့မှာမြင်းတို့လေးတာလိုက်ပါတိလို့ရေးလိုက်ပါပစ္စည်းပစ္စယောပံပစ္စယတတိဓမ္မမိတ်ဆွေတင်နန်းသားတင်နန်းသူများရှင်ကုသိုလ်ဇောလေးခုနှစ်ချက်ဇောသားတဲ့အခါမှာရှေ့ရှေ့ဇောကပစ္စည်းနောက်နောက်ဇောကပစ္စယောပံရှေ့ရှေ့ဇောလေးဒီချုပ်ပြီးတော့နောက်နောက်ဇောလေးကိုပုံမအားကောင်းအောင်လုပ်ပေးတာမို့လို့ပစ္စယတတိဟုတ်ပြီနော်ပစ္စည်းပစ္စယောပံပစ္စယတတိဆရာမတို့ဓမ္မမိတ်ဆွေတို့သိထားဖို့ကဇောခုနှစ်ချက်ထဲမှာရှေ့ရှေ့ဇောကရိုးရိုးတန်းတန်းလေးချုပ်သွားတာမဟုတ်ဘူး။ငါချုပ်ပြီကွာမင်းပေါ်တော့ဆိုပြီးဒီလိုလေးလုပ်တာမဟုတ်ဘူးရှင်။ तू ကလေနောက်ပေါ်တဲ့ဇောကိုပုံမအားကောင်းအောင်လုပ်ပေးလိုက်တာ။ပုံမအားကောင်းအောင်လုပ်ပေးပြီးမှ तू ကချုပ်သွားတာ။ဟုတ်ပြီနော်။ဒါကြောင့်မို့လို့ပုံမအားကောင်းအောင်လုပ်ပေးရင်းနဲ့ချုပ်ပြောက်သွားတာမို့ तू ဟာရိုးရိုးပစ္စည်းမဟုတ်ဘူး။စွမ်းရည်တက်တည်ရှိတဲ့ပစ္စည်း။ဒါကြောင့် तू ကိုပစ္စယတက်တည်โอเคပါရှင်နောက်တစ်ခုဆက်သွားပါမယ်အကုသိုလ်ပိုင်းအကုသိုလ်အကုသိုလ်ပုရိမာပုရိမာအကုတလဓမ္မရှေရှေနိုင်ဖြစ်ကုန်သောအကုသိုလ်တရားတို့သည်ပစ္စည်းပစ္စည်းမာနံပစ္စည်းမာနံအကုတလနံဓမ္မနံနောင်နောင်၌ဖြစ်ကုန်သောအကုသိုလ်တရားတို့အားပစ္စယုတ်ပံအာတိဝနာပစ္စယေနအဖန်တလဲလဲထုံအပ်ဖြစ်အပ်သည်အာတိဝနာပစ္စယတတိဖြင့်ပစ္စယောဥပကာရကောကျေစုပြုတတ်သည်ဟောတိဖြင့်ဤပစ္စယတတိဆက်ပူဇော်ပါမယ်အပြာကတပိုင်းအပြာကတအပြာကတပုရိမာပုရိမာကရိယာပြာကတာဓမ္မရှေရှေနာဖြစ်ကုန်သောကရိယာပြာကတာတရားတို့သည်ပစ္စည်းပစ္စည်းမာနံပစ္စည်းမာနံကရိယာပြာကတာနံဓမ္မနံနောင်နောင်၌ဖြစ်ကုန်သောကရိယာပြာကတာတရားတို့အားပစ္စယုတ်ပံအာတိဝနာပစ္စယေနအဖန်တလဲလဲထုံအပ်ဖြစ်အပ်သည်အာတိဝနာပစ္စယတတိဖြင့်ပစ္စယောဥပကာရကောကျေစုပြုတတ်သည်ဟောတိဖြစ်ဤပစ္စယတတိโอเคပြီးသွားပါပြီဓမ္မမေရှင်များဆံမျက်နှာ84ဖြစ်ပါတယ်အာတိဝနာပစ္စယောမေတ္တာပို့ကိုပူဇော်ပါရှင်
ตัตตวะอาโลมะกังโตอกุโตเตยามะอะพันตะเลเลทုံจีนตะโบภิตะปะทะกังอะจะเวกังโหตันสินโตกุโตเตยามะดีตาอะพันตะเลเลทုံจีนตะโบภิเจ็งแผ่มะสวาผิดไหนจะบาสิมัมมิสุญญาศีวะกังเนอกุโตเตยาดิทะคะทะคะพินิเมโลภะดิคะนาคะนาจีนิเม ဒေါသတွေခဏခဏတထောင်းထောင်းထနေမယ်။မောဟတွေလည်းတစ်ချိန်လုံးဖြစ်ပြီးတွေးဝင်နေမယ်၊လေးလံနေမယ်၊ထိုင်းပိုင်းနေမယ်၊ဆွဆွဆဲမတင်လိုက်တဲ့အိတ်သားတွေ၊မစ္စရိယတွေ၊မာနတွေ။အဲ့ဒီမကောင်းတဲ့တရားတွေတောက်လျှောက်တောက်လျှောက်ဖြစ်နေမယ်ဆိုရင်အဲ့ဒီမကောင်းတဲ့တရားတွေကနေပဲဒီဘဝကတုတိယဘဝကရဟန္တာမဖြစ်မချင်းရောလိုက်ပါပြီးမကောင်းကျိုးတွေပေးမယ်မဟုတ်ဘူးလား။ဒါကြောင့်မို့လို့မကော
ချင်းစာတရားနဲ့ဆုတောင်းပေးတာပါနောက်တစ်ခါကောင်းမွန်တန်ဆင်တဲ့ကုသိုလ်တရားတွေကိုယ်လည်းဖြစ်မှသူတစ်ပါးလည်းဖြစ်မှအင်မတန်အကျိုးရှိကြတာမို့လို့ကိုယ်လည်းဖြစ်ချင်တယ်သူတစ်ပါးတွေလည်းဖြစ်ပါစေလို့ကိုချင်းစာတရားနဲ့လိုက်လိုက်လဲလဲမေတ္တာပို့ပေးခြင်းပဲဖြစ်ပါတယ်ရှင်โอเคမမဆွေများရှင်ဒါလေးကိုတည်သွားပြီเนาะတည်သွားပြီဆိုရင်ဆရာမတို့ခိတ္တခဏ5မိနစ်လောက်ဆရာမ2:57ဆိုရှင်8:00လဲထိုးခဏနေပြီပဲเนาะဟုတ်တယ်เนาะ8:00လဲထိုးခဏနေပြီ8:57ဆိုဒီနေ့ပြီးသွားတာကတော့အတိဝနာပစ္စည်းတီပြီးသွားတာပေါ့နော်9:52မိနစ်ဆိုတော့မနေ့ပြန်ကြတော့မှဆရာမကနေတံပယုတ်တပစ္စည်းအစရှိသည့်ပြင်ကြံတဲ့ပစ္စည်းလေးတွေဆက်လက်ပို့ချပေးမှာဖြစ်ပါတယ်။မမစ်စများရှင်9:51-52ရှိသွားပြီဆိုတော့ဆရာမလည်းဒီနေ့တလောင်းနဲ့ပဲမိကုံးချုပ်အဆုံးသတ်ပါမယ်။အားလုံးပဲဖရာရှင်ကိုအမြတ်တမ်းပေးဝင်ကြမယ်နော်။โอตาคุณโนอนันโตธรรมคุณโนอนันโตสังฆคุณโนอนันโตมาตาปิตุคุณโนอนันโตอาสริยะคุณโนอนันโตหุอนันตะกุญเจสุရှင်โตวินเตวนามิโยเตญญโนละสงโมล้วยชโคกโรบาอิရှင်เตียအတဝရာသအမေဟိပဋ္ဌာနံပဏိတံသူပံတပ်ပိတန္တာနုမောတံသူသတ္တမတိတိကာမိယောယနေ့ယခုပဋ္ဌာမြတ်ဒေသနာတော်ကိုနာယူတင် जा ရသောကုသိုလ်ကောင်းမှုကို၎င်းသင်တန်းနှင့်တရားဓမ္မများနာယူတင် जा နေစဉ်တွင်သင်တန်းသူသင်တန်းသားများစောင့်တည်ထားသောသီလကုသိုလ်တရားဓမ္မများနာယူတင် जा လေ့လာရသောဓမ္မတဝနာဘာဝနာကုသိုလ်ယခုကဲ့သို့တရားဓမ္မများနာယူတင် जा လေ့လာနိုင်ရန်အတွက်ဝမ်းဝမ်းစင်စင်ဆောင်ရွက်ပေးသောကုသိုလ်ရှင်တို့၏ဝေယဝစ္စသီလကုသိုလ်သင်တန်းညပြဆရာမ၏တရားဓမ္မတို့ကိုမေတ္တာစင်နာဖြင့်ဖြင့်ပို့ချတင် जा ပေးရပါသောဓမ္မဒေသနာဘာဝနာကောင်းမှုကုသိုလ်အဆုစုတို့ကိုအားလုံးကြားကြားသမျှအမြအမြအမြယူတော်မူကြပါကုန်လောတာတုတာတုတာတုအားလုံးကြားကြားသမျှအမြအမြအမြယူတော်မူကြပါကုန်လောတာတုတာတုတာတုအလုံးကြာကြာသမျှအမျှအမျှအမျှယူတော်မူကြပါကုန်လောတာတုတာတုတာတုဒါနန္ဒရန္တုတတ္တာယသီလံရက္ခန္တုတပ္ပတာဘာဝနာပိရတာဟွန်တုရက္ခန္တုသာသနံဝရံကိသံတုဒေဝတာကတာတာတုတာတုတာတုယနေ့ယခုကြားရောက်လာသောဓမ္မမိတ်ဆွေများအားလုံးကိုစိတ်နှပြချမ်းသာချမ်းသာ၍ကောင်းကျွပေးမယ့်လိုရာဆန္ဒများအလုံးပြည့်ဝပါလေ။ယနေ့နာရသောပထမမြတ်ဒေသနာတော်နှင့်ယနေ့ယခုပွားတွင်ကြိုးစားပြုလုပ်အားထုတ်ရသောဒါနသီလဘာဝနာကောင်းမှုကုသိုလ်ဆွတ်ဆွသည့်ဓမ္မမိတ်ဆွေတင်နန်းသားတင်နန်းသူများအားလုံးတို့မက်ဖို့နိုင်ကံရောက်ကြောင်းပါရမီထပ်ပန့်ကုသိုလ်တူများဖြစ်ကြပါစေရှင်။ဒီအစနဲ့ပြည့်စုံပါစေ။ဆရာပါလေစေတနာစေတနာချမ်းသာခြင်းကိုမှန်တန်တန်ပြည့်စုံပါစေ။ဒီတဲ့နဲ့သူများပြီးတော့ဆုနေပြည့်စုံပါစေနော်။ကျေးဇူးများကြီးတင်ပါတယ်။အနှစ်ဖက်မှာပြည့်စုံပါစေ။
Jesus, the mother, Jesus.